ရှင်နေသားရဲ့လာပါနေသားပါသမီးအကျွဆရာရောက်နေပြီပါအေးကောင်းစွာတင်လကွက်စိတ်အေးထားပါအကျွညှိုးစားတင်ပါမယ်ပါကောင်းလီစွာသမီးကျွန်တော်လိုချင်တာကိုရအောင်ယူတတ်တယ်တင့်အဖကိုပြောခဲ့ပြီးပါထွက်လိုက်